လို့ကျွန်တော်တို့အာကိုခရစ်ထရိုဖာရဲ့အိမ်ပြန်ချိန်ဆိုတဲ့ gospel song လေးအဲ့ဒီ guitar solo lesson လေးကျွန်တော်တီးကြည့်အောင်နော်အဲ့မှာအောက်မှာကျွန်တော်တချင်း link လည်းထည့်ထားပေးတယ်နော်ဟုတ်ပြီနော်ဆိုတော့ကျွန်တော်စတီးကြည့်အောင်တချင်းရဲ့ key က A ဖြစ်တယ်ဆိုတော့ A ပေါ့နော် A ဆိုတော့အာသူ့ရဲ့ A ကလည်းဒီမှာရှိတယ်ဆိုတော့ benefit လည်းကြည့်လိုက်ပါစမ်းတဲ့1 2 3 4 5 6 7 8 9 10 10ဖြောင်းအဲ10 fret မှာပေါ့နော်တော့အဲ့ဒီ solo လေးကြည့်ကြည့်အောင်စားမယ်နော် slide လာတယ်ပြ slide မယ်ဟုတ်ပြီနော်ဒီရနဲ့ဟုတ်နော်ဒီရင်ဟုတ်နော်ဒီရနဲ့စင်လေးလည်းမတင်ပြတာကြာပြီဆိုတော့เนาะဒီအတူလေးဒီခါတော့အားလုံးကြားကြပါလို့ယုံကြည်ပါတယ် Like Subscribe Thank you bye bye